ဟုတ်ကဲ့ဗျာယခုရှင်းပြမယ့်တင်ခန်းစာကတော့နီကွန်ရှေ့လိုင်းလေးကိုအသုံးပြုပြီးတော့သူ့ model တစ်ခုဘယ်လိုတခြားမလဲဆိုတာကိုရှင်းပြမှာဖြစ်ပါတယ်လေ့လာကြအောင်လက်ရှိမြင်နေရတော့နီကွန်ရှေ့လိုင်းလေးတစ်ခုပါ model list ထဲက edit spin line ကိုယူလိုက်ပါတယ် spin line မှာ shape လုပ်ပြီးတော့ outline နှစ်ထပ်ပေါ့နော်တစ်ထပ်ပူကြည့်တဲ့ outline တစ်ခုယူဆွဲလိုက်ပါပြီ screen ရရှိမှာပဲနှစ်ခုလုံးဆက်လုပ်ပြီးတော့ screen နဲ့ copy ကူးလိုက်ပါလေပြေးနေပါမယ်တစ်ခုလုံးထပ်ပြီးတော့ကူးတာပါသူနဲ့ပဲ 3D model ပုံစံတစ်ခုရရပါပြီ ကျွန်တော်တို့ boolean ကိုအသုံးပြုပြီးတော့ shape line များကိုပေါင်းစပ်ကြအောင် boolean နှိပ်ပါပြီအပြင်ဘက်ထိစပ်နေတဲ့ shape line များကို click ချရင်ဖြင့်ရှိလေများပေါက်ဆက်သွားတာကိုတွေ့မြင်မှာပါဒီတက္ကသိုလ်ကကျွမ်းကျင်မှုကိုအခြေခံပြီးတော့ရေးဆွဲထားတာပါတွေ့မြင်မှာပဲအပြင်ရှိလေများပေါက်ဆက်သွားပြီးတော့အတွင်းရှိလေများချိန်ခဲ့ပါတယ်ဒါကတော့ဗိုလ်ရဲအသုံးပြုပုံပါတစ်ခုလုံးဆက်လွယ်ပါပြီအပြင်ရှိလေကိုနှုတ်လိုက်တဲ့ခါမှာတော့အတွင်းရှိလေပဲဆက်မိပါတော့တယ်အဲဒီမှာ screen နဲ့ copy ကူးလိုက်ပါရနော်ပြန်လာခုကိုပြရတာပါ detach လက်ရှိဆက်ဖြစ်နေတဲ့ shape line လေးကို detach လုပ်ရဲဆိုတာနောက် 3D object တစ်ခုဖြစ်ဖြစ်လုပ်တာပါကျောင်းတော်ကြီးဖြစ်ပါတယ်ဒီကြောင်တော့သူ့ကိုအကြောင်းလေးပြောင်းပေးပါတယ်ဖြူပါမှာဒါဆို 3D object ကနှစ်ခုဖြစ်သွားပါပြီနီယောင်ရှေ့လိုင်းကိုဆက်လုပ်ပြီးတော့အဒီပိုလီထည့်ပါတယ်ဒါဆိုအတွင်းသားကြီးပြေးသွားတာတွေ့မြင်ပါပါဆက်လုပ်ပြီးတော့ဘီဘဲပါဘီဘဲအပေါ်ပိုင်းကိုနည်းနည်းကားလိုက်ပါလေမန်ဂျရီရှိပါတယ်မင်းမြန်ဆက်ဖြစ်နေတော့ပါပဲနောက်တစ်ရင်ထပ်ထည့်ရတော့ HU ပါ HU လို့ပါတယ် HU လက်ထက်တဲ့ဒူဟာကြည့်လာပါပြီနောက်တစ်ရင်ဘီဘဲထပ်ရွေးပါတယ်အစိုးစနေတိုင်းဝင်လာတာကိုတွေ့မြင်ပါပါထိပ်ပိုင်းကိုနည်းနည်းဆုလိုက်ပါတယ်ဒီလိုမျိုး ဘီဘဲနဲ့ HU ကိုလိုလိုပြောင်းလဲပြီးရခါမှာတော့ကျွန်တော်တို့လိုချင်တဲ့ 3D model ပုံစံကလေးတစ်ခုရလာပါပြီဒါဆိုရပါပြီနော်ဒါဆိုရင်နီကွန်ရှေ့လိုင်းတစ်ခုကိုရှေ့ခံပြီးတော့ရေးဆွဲတဲ့ 3D model ပုံလေးရပါပြီအဲ့တော့ဒီဘက်ကအဖြူရောင်ရှေ့လိုင်းလေးကိုဒီဘက်ယူရပါလေယူရပြီးတော့လေဗယ်1မှာ height ကိုနည်းနည်းတင်လိုက်ပါတယ်အဲ့တော့ကျွန်တော်တို့ကဘယ်လိုလုပ်မလဲလက်ရှိမြင်နေရတဲ့အနီနဲ့အဝါလေးကိုထပ်လိုက်ပါပြီဟုတ်ပါနော် 3D model တစ်ခုကိုဒူနီနဲ့ရေးဆွဲလဲရပါတယ်။မိမိလုပ်ငန်းဝင်တဲ့လိုင်ရောညီထွေမဲ့ပုံစံကိုမိမိဘာသာယူချင်မှဖြစ်ပါတယ်။လိုအပ်ရင် group လုပ်လို့ရပါတယ်။ဒါတော့ဆိုရင်ရှေ့လိုင်းမှာ Bbay HU နဲ့ Boolean ကိုဘယ်လိုပေါင်းစပ်ပြီးအသုံးပြုရလဲဆိုတာကိုနားလည်ပြီးထင်ပါတယ်။မိမိကိုယ်တိုင်ပဲဆက်ပြီးလေ့လာကြည့်ကြပါနော်။